ရှင်ခုတစ်ပတ်ကြားမှာတော့တမိုင်းအစဉ်လာကြီးတဲ့ရခိုင်တိုင်းရင်းသားဘာသာစာပေအကြောင်းကိုစောင့်မရှင်မေစာကဆွေးနွေးထားတာပါနားဆင်ပါအောင်ရှင်မင်္ဂလာပါပြီးရင်မနိုင်ရခိုင်မေးပြီးရင်မသိရခိုင်နဲ့ညှိတဲ့မြန်မာသားရေးသားမှာအပင့်ရစ်ဟာပြဿနာကြီးတစ်ရက်ဖြစ်ခဲ့ပါတယ်ဘယ်နေရာမှာရပ်ပင့်နဲ့ရေးမလဲဘယ်နေရာမှာရရစ်နဲ့ရေးမလဲကာကြီးကိုရပ်ပင့်လဲကြရရစ်လဲကြအတန်ချင်းကတူနေတော့ဘယ်အိဗယ်ဆိုရင်ရပ်ပင့်ဥပမာကြီးကန်းကကြီးဆိုရပ်ပင့်ပမာဏကြီးတာကိုပြတဲ့ကြီးကိုတော့ရရစ်ရပင့်ကြီးနဲ့ရရစ်ကြီးမှာမရှုပ်မထွေးလှပေမဲ့တခြားအပင့်ရရေးရမှာကြတော့ရှုပ်ထွေးကုန်ပါတယ်ကျင့်တဲ့ကိုရပင့်နဲ့ရေးမလားရရစ်နဲ့ရေးမလားမျော်လင့်ဆိုတာကိုရပင့်နဲ့ရေးမလားရရစ်နဲ့ရေးမလားမြန်မာစာအဖွဲ့ကထုတ်တဲ့မြန်မာစလုံးပေါင်းတပ်ပုံကျမ်းရဲ့လို့မပေါ်ပေါက်ခင်ကပညာရှင်တွေအငင်းပွားခဲ့ရတဲ့ပြဿနာကြီးပါဒီတော့အငင်းဆဲအောင်လို့ပြီးရင်မနိုင်ရခိုင်မေးပြီးရင်မသိရခိုင်နဲ့ညှိလို့အမှားထားပေါ်လာတာပါရခိုင်စကားမှာတော့ရပင့်နဲ့ရရစ်ကိုခွဲခြားအတန်ထွက်တတ်တော့ဒီလိုပြဿနာမရှိပါဘူးနားနဲ့ကြားတဲ့ကြားဆိုကရာတောတွေကကြားဆိုကြားနံပါတ်6ဆိုခရောက်ကြောက်တွန်းတဲ့6ဆို6ရရစ်ဆိုလို့ကတော့ရတန်အထင်ရှားနဲ့အတန်ထွက်တတ်တာပါရခိုင်ဒေသစကားဟာဗမာစကားမှာရှေးကရှိခဲ့ပြီးပျောက်ကွယ်နေတဲ့အထူးသဖြင့်ရတန်ကိုထိမ့်သိမ်းထားတဲ့ဘာသာစကားလို့ဆိုရပါလိမ့်မယ်ရတန်တက်လောက်ကိုထိမ့်သိမ်းတာတော့မဟုတ်ပါဘူးဗမာစကားမှာရှေးသုံးလို့သတ်မှတ်ထားတဲ့ပေါ်ရနာစကားတချို့ကိုလည်းရခိုင်ဒေသစကားမှာတွေ့နိုင်တာပါပဲဗမာစကားကိုထဲဝင်လေ့လာခြင်းကြီးဆိုရင်ရခိုင်ဘာသာစကားကိုဥတိခါပြုထားလို့မရပါဘူးရှင်ရခိုင်တိုင်းရင်းသားတွေဟာတမိုင်းအစဉ်လာကြီးမားတဲ့သူတွေပါ။ဓညဝရီခေတ်ဝေသာလီခေတ်မြောက်ဦးခေတ်ဆိုပြီးရခိုင်တမိုင်းအခိုင်အမာရှိခဲ့ပါတယ်။ဓညဝရီခေတ်ဆိုတာကခရစ်တော်မပေါ်မီကာလကတည်းကရှိခဲ့တာပါ။နောက်ဆုံးမြောက်ဦးခေတ်က AD 1980ကျော်အထိတည်ခဲ့တာပါ။ခေတ်ဆက်ဟာခေတ်မီကမတ်တရဲ့လို့မဟုတ်ပါဘူး။ဓညဝရီခေတ်နောက်ပိုင်းမှာဆိုဗုဒ္ဓဘာသာလဲစပြီးထွန်းကားဒင်္ဂါတွေသုံးလုပ်ပြီးငွေကြေးစနစ်လဲတွင်ကျနေခဲ့ပါပြီ။ဝေသာလီ၄မျိုးခေတ်မှာတော့ပြည်ပအနောက်နိုင်ငံတွေနဲ့ကုန်သွယ်ရေးဆက်ဆံမှုတွေရှိခဲ့ပါပြီ။ငွေကြေးအဖြစ်ရွှေဒင်္ဂါငွေဒင်္ဂါတွေသုံးစွဲခဲ့ကြပြီလို့ဆိုပါတယ်။ရခိုင်မျိုးပြတွေစီပင်ထုံးကားခဲ့တဲ့ကာလပါရှင်။ AD 1500ကျော်ဒုတိယမြောက်ဦးခေတ်ကာလကတော့ရခိုင်ထီးနှန်းအင်အားတောင့်တင်းခဲ့တဲ့ကာလပါ။ဘိုးတော်ဖျားလက်ထက်1984ခုအင်ရှင်မင်းကတိုက်ခိုက်သိမ်းသွင်းခံခဲ့ရတဲ့အထိပါပဲရှင်။ကိုထီကိုနန်းကိုကျငန်းနဲ့တင်းတဲတဲနေနိုင်ခဲ့တော့ရခိုင်စာပေထုံးကားခဲ့ပုံကအမခံလို့ဆိုရပါလိမ့်မယ်။ BC 600စုလောက်ကရေးခဲ့တယ်လို့ယူဆရတဲ့ဗျာမီအခရာအပါအဝင်ရှေးကျတဲ့အခရာတွေနဲ့ရေးထားတဲ့ကြောက်စာတွေကိုရခိုင်ဒေသမှာအများအပြားတွေ့ရပါတယ်။ကြောက်စာတွေတင်မဟုတ်ပါဘူး။ဝေသာလီခေတ်မှာကလေးကတက္ကတာကနေရခိုင်ဘာသာကိုပြန်ဆိုထားတဲ့ကျမ်းတွေပေါ်ထွန်းခဲ့ပြီလို့ဆိုပါတယ်။ကျမ်းမတိုက်မင်းကြီးဝိထုတို့မနုဓမ္မတတ်တို့လိုစာမျိုးဂေါရမပုရံလိုနှိက်ခတ်ကျမ်းမျိုးတွေပါ။ကဗျာလင်္ကာဘက်ကိုကြည့်ပြန်ရင်လဲရခိုင်ဒေသဟာအလင်္ကာဒေသလို့တောင်ဆိုနိုင်လောက်ပါတယ်။ကဗျာလင်္ကာပေါ်ထွန်းခဲ့တဲ့ကာလကလည်းစောကဗျာအရွေသေးကလည်းပြောစမှတ်ပြုစရာပါ။ပကံထီးနှန်းဆိုတာဘယ်မှာနေမှန်းမသိသေးတဲ့အချိန် AD 600စု၄မျိုးခေတ်မှာရခိုင်ဘက်မှာကဗျာလင်္ကာတန်ကိုကြားနေရပါပြီ။ရေးဖွဲ့သူကအေရှိဇံမီဗျာစောပြည့်ညိုသူ့ရဲ့နာမည်ကြီးကဗျာကသိင်္ဂံမိန်တွင်အစချီတဲ့အလွမ်းရတူစက်နီးရောအတွေးရောအဆင့်တန်းမြင့်လာတယ်လို့ဖတ်ရသူအများလေးစားရတဲ့စာပါရှင်။နောက်တော့ AD 968ခုမှာရေးတယ်လို့အမှတ်သားရှိတဲ့အမတ်ကြီးဓမ္မဇေယရဲ့ဘီ33လုံးလှေတော်တန်ကာကြီးအစအဆုံးအခရာတွေကိုညှိုးပြီးဖွဲ့ထားတဲ့ကြပြပါ။ပကံခေတ်ကအနန္တသူရိယရဲ့သူရီးတယောက်ကောင်းမှုရောက်မှုကြပြဟာသူခေတ်သူအခါဘာသာစာပေထုံးကားမှုအဆင့်နဲ့ချင့်တွက်ရင်ပကံခေတ်လက်ရမဟုတ်နိုင်ဘူးလို့ကောက်ချက်ချကြတဲ့ပညာရှိများဟာပကံခေတ်မတိုင်ခင်ကတည်းကပေါ်ထွန်းတယ်လို့အမှတ်သားရှိတဲ့ရခိုင်ကြပြတွေကိုဆင်ခြင်စဉ်းစားသင့်လှပါတယ်ရှင်။ကြပြလင်္ကာအရာမှာရခိုင်တိုင်းရင်းသားတွေဗမာတွေထက်အရင်ကြဖို့နောက်တာရကတရက်ရှိပါသေးတယ်။အဲ့ဒါကမြန်မာဘက်မှာလဲထွန်းကားတဲ့အေးချင်းကြပြပါ
အေဂျင့်ကြပြာကဘရင်သားတော်သမီးတော်တွေအိတ်ဆက်တဲ့အခါဆိုရလျှောက်ရတဲ့ကြပြာတစ်မျိုးပါပဲဒီအေဂျင့်ကြပြာလောကမှာဘယ်အေဂျင့်ကြပြာအစောဆုံးလဲကြည့်ပြန်ရင်ရခိုင်မင်းပါစောဖြူရဲ့သမီးမောက်တော်မင်းသမီးအတွက်ဖတူမင်းညိုရေးသားရဲ့ရခိုင်မင်းသမီးအေဂျင့်ပါပဲဒါကိုကြည့်ရင်မင်းသားငယ်မင်းသမီးငယ်တွေအတွက်အေဂျင့်ရေးတဲ့အစင်လာကိုရခိုင်စာဆိုတွေကဥဆောင်ခဲ့တယ်လို့ဆိုနိုင်ပါလိမ့်မယ်ရခိုင်စာဆိုတွေထဲမှာနောက်ထင်ရှားတဲ့စာဆိုတဦးကဥက္ကာပြန်ပါခရစ်နှစ်1500ကျော်1600လောက်မှာရခိုင်ဘုရင်မင်းကပေါင်းဟန်သာဝတီကိုရောက်နေပါတယ်။ဘုရင်နဲ့ပါလာတဲ့အမတ်ကြီးဥက္ကာပြန်ကရခိုင်ကိုလွမ်းလာပါပြီ။ပြန်လှပါပြီ။ဒီမှာတင်ကိုဘုရင်ရခိုင်ကိုခြေဦးပြန်လှည့်ဖို့12ရာသီပွဲကြပြကြီးကိုရေးပါတယ်။ဒီကြပြဟာလည်းပညာရှင်တွေတလေးတစားချီးကျူးရတဲ့ကြပြပါ။ကြပြလင်္ကာနဲ့ပတ်သက်လာရင်ရှေ့ထဲရောက်နေတာဟာရခိုင်တိုင်းရင်းသားတွေရဲ့ကြပြလင်္ကာဗီဇကြောင့်လို့ဆိုရင်မမှားတန်ရပါဘူး။ရခိုင်တိုင်းရင်းသားတွေကအရေးအခင်းထူးထူးခြားခြားရှိတိုင်းကြပြမပါရင်ပြီးမှမပြေတာလှေလော်ထွက်ရင်ကြပြနဲ့ဖျားဝဲရှိရင်ကြပြနဲ့အလှမင်္ဂလာပွဲမှာကြပြနဲ့ကင်းခဲ့ပါတယ်ရှင်ဒါကြောင့်လေလှေတော်တန်ကြပြပက်ခက်လွဲသားချော့ကြပြတို့ပါချင်းတို့တဘိုတွဲလာကောက်ရိပ်အပြီးတီကြဆိုကြတဲ့တန်ကြက်တို့ပုဂ္ဂိုလ်တူဦးရဲ့အထုပ်ပတ်တိကိုဖွဲ့တဲ့ဘွဲကြပြတို့ကြပြလင်္ကာအဖွဲအမျိုးမျိုးတွေ့နိုင်ပါတယ်အဆုံးစွန်အစီရင်ခံရရင်ဗမာကြပြမှာမတွေ့ရတဲ့တခွားသီးအဖွဲကြပြမျိုးကိုတော့တွေ့ရပါတယ်ရှင်ကြပြလင်္ကာဘက်မှာသာမဟုတ်ပါဘူးစကားပြေဘက်မှာဆိုရင်လည်းကျောက်စာရာဇဝင်ရှောက်ထုံးပုံမြင်ဝိထုစသဖြင့်ပေါ်ပေါ်ကျွတ်ရှိလာတဲ့ရခိုင်စာပေပါဒီလိုအဆင့်တန်းမြင့်တဲ့တိုင်းရင်းသားဘာသာစာပေကိုမြင့်တင်ဖို့အလုပ်ဟာမြန်မာတိုင်းရင်းသားတိုင်းတာဝန်တရက်ပါပဲမြန်မာစာလေ့လာရေးမှာဗမာစကားတက်ကိုသာမဟုတ်ပဲတိုင်းရင်းဘာသာစာပေတွေကိုပါလေ့လာဖို့အခွင့်အလမ်းဖန်တီးနိုင်ရင်ကောင်းနေစွာလို့အောက်မေ့မိပါတယ်ရှင်စာပေမြင့်ပြီးလူမျိုးတင်ပါ